ရှင်းနေဆိုတော့အကိုတော်တော်ဒါဒီညိန်ွားနည်းနည်းတော့ဒီညိန်ွားကြီးပေါ့နော်ဟိုဟိုထားခဲ့တဲ့အမေပေါ်မှာတောင်ချဲသားတယောက်ဖြစ်အောင်မရှိတော့ပေမဲ့လည်းသူတို့ဂုံရွအောင်ဘာလို့လုပ်ရမလဲအဲ့လိုမျိုးတွေရောဒီညိန်ဆိုတာတွေးတက်နေပါပြီအဲအဲ2010ပေါ့ဆုံးတဲ့အချိန်ကတော့အဲ့တော့ဟိုဘယ်လိုမှမခံစားနိုင်ဘူးအရန်မုန်းချက်တယ်အရန်ပူလောင်တယ်ဘွားကြီးအတိပဲမရှိတော့ဘူးကိုကအမေရမ်းချစ်တော့လေအမေမရှိတော့ဘာမှမရှိတော့ဘူးသူတို့ပါပဲဒါပေမဲ့လည်းအဲ့လိုတစ်ဖက်ကလည်းလူကြီးတွေပြောတဲ့ဆုံးမစကားပေါ့တစ်ဖက်ကကျတော့လေဟိုမရှိတော့လူကြီးတွေအတွက်ကိုကစူးစမ်းမှတောင်ချီမယ်ပေါ့နော်ဆိုတော့အမေပေါ်မှာအကောင်းဆုံးတောင်ချဲသားဖြစ်အောင်စူးစမ်းနေတာပါဟုတ်အရင်တော့ဆိုလို့ရှိရင်ဟိုအမေအိတ်ခဲတဲ့ခရင်အမေအိတ်ခဲတဲ့ခေါင်းအုံးမိဘီတို့ဟိုမိငွေသက်အနှံ့သက်ရှိတဲ့နေရာတွေဆိုကိုမရဘူးတွားတာနဲ့အဲ့လိုငိုချင်တာပေါ့နော်စိတ်ဆင်းရဲတာပေါ့ဟိုမရှိတော့ဘူးဆိုတော့လေပြောအမေနဲ့အရန်ကိုလေပွန်တီအကွာအသက်ကြီးတဲ့အထိအသက်6000 9000လောက်အထိကိုအမေကလည်းတက်ချေတက်ညက်ပေးတာထမင်းခွန်ကျွေးတာသပင်ဖီးပေးတာအရန်လုတ်ခဲ့တော့အမေပေါ်မှာအရန်တွေ့တာတာပေါ့နော်မိကိုတော့ဟိုကိုကကိုကိုရောမယ်ဆိုတဲ့အချိန်မှာဟာငါလုံးဝကို depend ဖြစ်ခဲ့တာပါလားငါမင်းကကိုတော်တော်လုပ်ပေးခဲ့တာပါလားဆိုတော့နောင်နာရတာပေါ့နော်ဆိုတော့ဟိုဟိုဘယ်လိုပြောမလဲလွမ်းတာတော့လွမ်းတာပေါ့အခုထိလည်းလွမ်းနေသေးပါပဲဒါမဲ့လည်းဟိုဘာတရားနယ်ပဲဖြစ်ရတာပေါ့ကိုဘာသာရေးနဲ့ကြည့်မယ်ဆိုလို့ရှိရင်လောကမှာလူဆိုတာအမြဲတမ်းတယောက်တည်းပဲရှင်သန်ရက်တည်ပြီးဟိုထားတဲ့လူကလည်းထားသွားမယ်ကိုကိုတိုင်းလည်းထွက်သွားရင်ထွက်သွားရမယ်ဆိုတော့လူတရားနယ်ပဲဖြစ်ပါတယ်တစ်ဖက်ကလည်းအဲ့လိုခွန်အားဖြစ်ကြိုးစားပါတယ်ဒီစိတ်တွေဟုတ်အမေနဲ့ပတ်သက်တော့အမေကကျတော့ဟိုလူလိုက်တယ်အလိုလိုက်တယ်အဲပြီးလို့ရှိရင်ဟိုခဏခဏလည်းဆူတယ်ဆိုတော့အဖေနဲ့မေဆိုအဖေကဝေးမှနေရတာကိုကဝေးမှနေရတဲ့အခါအဖေကျတော့ခဏတစ်ဖြုတ်တွေ့ရတဲ့အချိန်ဆိုသူကသူ့မိမကိုပြောတယ်တဲ့ငါအမုန်းမခံဘူးပေါ့နော်တခခုဆိုဟိုအမေပဲဆူပေါ့အဖေကတော့အဝေးကနေလေလို့တခါလေးမှတွေ့ရတာဆိုတော့ဟိုတွေ့တဲ့အချိန်မုန်းသွားလို့မဖြစ်ဘူးဆိုတော့အမေကခဏခဏဆူတာဟာတွေ့ရင်ဆိုတော့အမေနဲ့ဆိုချက်ချက်ပဲဒါမှလည်းချစ်လားဆိုပိုးချစ်တယ်အဲ့လိုပိုးဆူတဲ့လူပိုးချစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်နေတာပေါ့ကွာအမတ်တရားအနေနဲ့ကတော့ဟိုအမေကကိုယ်စိတ်ကိုအရင်သိပါတယ်အကိုနဲ့အမေနဲ့ဟိုမတွေ့ရင်တော့မှပဲကိုယ်စိတ်တဲ့ feeling တခခုရှိနေပြီဆိုလို့ရှိရင်အမေကတခုခုလှမ်းပြောနေပါဖြစ်နေလဲဆိုတာနဲ့အခုရမ်းအဝါလောက်အမေငေါ့သိပါလားနောက်ချက်ကအမေနဲ့ကိုယ်နဲ့တူတာဒီမှာမျက်နှာမှာဆိုရင်ဒီပချိုင်လေးပါတာရဲ့ပြီးတော့မှဲ့လေးပါတာချွတ်စွပဲတာဟုတ်အဓိကတော့ဒါနာကတော့ဟိုအကေအမေတို့ကဒီအမြောက်ရမယ်ဘဝမျိုးရောက်နေတယ်ဆိုလို့ရှင်တော့ရမယ်မရဘူးဆိုလို့ရှင်တော့ဒါနာတခုပြုတယ်ဆိုတာမျှဝဲခြင်းတခုပဲပေါ့နော်အားလုံးပေါ်မှာကိုချင်းစာတရားနဲ့မျှဝဲတာပေါ့အခုတို့ရန်ကုန်စေယုံကြီးမှာသွားလှူဖြစ်ခဲ့တယ်လူနေရစာနေလေစာပြီးတော့ဇီဝဒါနာတန်ခါစေယုံကတော့နှစ်စင်နှစ်တိုင်းလှူဖြစ်တယ်ဆိုတော့ဟိုခုနပြောသူမျှဝေချင်းစိတ်နဲ့လှုပ်တာဖြစ်တဲ့အတွက်ကိုချင်းစာစိတ်နဲ့လှုပ်တာဖြစ်တဲ့အတွက် PT ကတော့ပြောလို့မရပါဘူးဟိုလှုပ်ခွင့်ရရင်လှူနေဦးမှာပဲလှုပ်လို့ရအောင်လဲကြိုးစားမယ်ကြိုးစားပြီးရလာတဲ့အလှူတွေအပေါ်မှာလည်းအမြဲတမ်းမှုထားပါမယ်ဟုတ်